မိသားစုတွေနဲ့တွေ့ဆုံခွင့်ပေးတဲ့ဖျက်ရှင်နာမှာပုံကြည့်ပါစေမိသားစုတွေကိုတစ်ခုမေးချင်တယ်ကိုယ့်ရဲ့တာသမီကိုယုံလို့စိတ်ဒုက္ခရောက်နေတဲ့မိဘတွေရှိလားကိုယ့်ရဲ့တိတ်ချရတဲ့အမျိုးတွေမိတ်ဆွေတွေညီကိုမောင်မတွေအပေါင်းအသင်းတွေယုံလို့ကိုယ့်ရဲ့တငယ်ချင်းကိုယုံလို့နော်ဘဝပြက်လူနီနီဆယ်ရှိနေတဲ့သူတွေရှိလားဒါကြောင့်မို့ဒီနေ့ဒီဗီဒီယိုကလစ်တွေကိုနော်ချရတဲ့မိသားစုတွေကိုကျွန်တော်တက်ဆောင်လာတာဖြစ်တယ်တခါတလေမှာကျွန်တော်တို့ဟာနော်တာသမီတွေကိုယုံလို့မိသားစုတွေကိုကျွန်တော်တို့ဟာအားကိုးလွန်းလို့ကိုယ့်ရဲ့အပေါင်းဖော်တငယ်ချင်းတွေကိုကျွန်တော်တို့ယုံစားမိလို့ကျွန်တော်ဒုက္ခရောက်တဲ့အချိန်ရှိတယ်နော်ဒီလိုပဲဒီနေ့မှာသူ့ရဲ့မိတ်ဆွေတယောက်အကြောင်းနဲ့နော်လုံးဝရန်သူလိုဖြစ်သွားတဲ့လူတယောက်အကြောင်းကိုတမန်ကျမ်းစာထဲမှာဖော်ပြထားတာရှိတယ်ဒီအရာကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်ချက်ကြည့်ရအောင်နော်ဗာလဲဆိုရင်ယောဘဝိသုခန်းကြီး19အငယ်19မှာဗာလဲဆိုရင်မိတ်ဆွေငါမိတ်ဆွေညီကိုတို့ဟာတဲ့ငါကိုယွန်းတဲ့သူဖြစ်ပြီးမှငါရဲ့ရန်သူဖြစ်နေကြတယ်တဲ့ယနေ့ယောဘဟာဆိုလို့ရှိရင်เนาะဖယားကိုကြောက်ရွံ့တဲ့သူဖြစ်တဲ့ဖယားရှိမှเนาะသူ့ရဲ့မိသားစုတွေရောက်လာအောင်ဆွဲခေါ်လာပေးတယ်เนาะလုံးဝဖခင်ပီတာတဲ့သူတယောက်ဖြစ်တယ်တခါလေမှာเนาะဖယားဘက်မှာပြတ်သားစွာရက်တည်နေတဲ့ကျွန်တော်တို့ဟာစုံစမ်းနောက်ဆက်ချက်တွေဝင်လာတဲ့အခါမှာကျွန်တော်တို့ဟာလဲကြနုလူဖြစ်လာတတ်တယ်ဒီလိုပဲကိုယ့်ရဲ့မိတ်ဆွေအားကိုးရတဲ့တငယ်ချင်းเนาะကိုချစ်ပါတယ်ကိုခင်ပါတယ်ကိုတန်ဖိုးထားပါတယ်ကိုเนาะကိုနဲ့မှပဲသူကအတူသွားချင်တယ်ဆိုတော့မိတ်ဆွေတငယ်ချင်းတွေပိုင်ဆိုင်ထားရတဲ့သူတွေရှိလို့ရှင်ဒီရဲ့ဗီဒီယိုကိုအဆုံးထိကျွန်တော်ကြည့်ခိုင်းပေးစေချင်ပါတယ်ဘာလဲဆိုလို့ရှိရင်တခါတလေမှာကျွန်တော်တို့ဟာသူတစ်ပါးကိုအယံယုံလွယ်တာဖြစ်တဲ့အခါမှာအခက်အခဲပြဿနာနဲ့တွေ့ကြုံလာတဲ့အခါမှာကျွန်တော်တို့ရွေးချယ်ရလိုက်ရာကနှစ်ခုရှိတယ်ဖယားကိုရွေးမလားတင်းနဲ့ကျွန်ုပ်ကိုတော့လုံးဝချစ်ခင်လေးစားတဲ့မိတ်ဆွေတွေကိုရွေးမလားဆိုပြီးမှပေါ့နော်အဲ့လိုမျိုးရွေးချက်ချင်းခံစားရတဲ့အချိန်ကြုံလာတဲ့အချိန်ကြလို့ရှိရင်တင်းဘယ်သူကိုရွေးမလဲကျွန်တော်အနေနဲ့ကတော့ဒီနေ့ယောဘကသူ့ရဲ့အသက်တာမှာသူ့ရဲ့သူ့ကိုတိတ်ချစ်ပါတယ်ဆိုရဲသူ့ရဲ့ဇနီးသူ့ရဲ့သားသမီးတွေဟာသူ့ကိုမရွေးချယ်တဲ့အခါမှာသူ့ကိုစွန့်ပစ်ထားတယ်ဒါပေမဲ့စိတ်ချကျွန်တော်တခုပြောချင်တယ်တင့်ရဲ့ဘေးနားမှာဘယ်သူမှမရှိနေတော့ညာလဲအသက်ရှင်တဲ့ဖယားခင်တင့်ကိုတိတ်ချစ်ပြီးတင့်ကိုဖန်ဆင်းထားတဲ့ဖယားတင့်ကိုဘယ်တော့ခါမှမစွန့်ပစ်ဘူးတင့်နဲ့အတူတင်တဲ့ဘေးနားမှာအမြဲတမ်းရှိတယ်ဆိုတဲ့အရာကိုပြောချင်တယ်ယောဘဟာလူဟာသူများကိုသူ့ကိုဆွန့်သွားပြီမဲ့နော်ယောဘဟာနော်သူ့ကိုတိတ်တံပိုးထားတဲ့မိတ်ဆွေတွေသူ့ရဲ့ညီကိုလိုပေါင်းတဲ့မိတ်ဆွေတွေကသူ့ကိုသူ့ရဲ့ရန်သူလိုတတ်မှတ်လာတဲ့အခါမှာယောဘကိုယွန်ရှာလာတဲ့အခါမှာဖယားခင်ကယောဘဘက်မှာရပ်တည်ပေးတယ်ဆိုတဲ့အရာကိုတွေ့ရတာဖြစ်တယ်ယောဘကနော်ဖယားရဲ့ရှေ့တော်မှာတိုးဝင်လာတဲ့အခါမှာသူအရင်ကခံစားခဲ့ရဘူးတဲ့ကောင်းကြီးမင်္ဂလာတွေသူအရင်ကနော်ရှိခဲ့တဲ့သူ့ရဲ့တာသမီတွေထက်ဖယားခင်ကချီးမြှောက်လိုက်တဲ့အခါမှာနော်သူတို့တိုင်းပြည်မှာတဲ့ယောဘရဲ့သမီးကဲ့သို့လာတဲ့သူမရှိဘူးတဲ့ဒါကြောင့်မို့ချစ်ရတဲ့မိသားစုတွေကိုကျွန်တော်ပြောချင်တယ်တင်းရဲ့အတ္တတာမှာတင်းထင်တယ်လို့မဖြစ်လာတဲ့အခါမှာစိတ်တမကြပါနဲ့တင်းရဲ့အတ္တတာမှာတင်းမျောလင့်တယ်လို့မဖြစ်လာတဲ့အခါကြလို့ရှိရင်စိတ်တမကြပါနဲ့ဖယားရဲ့ရှေ့တော်မှာတင်းတိုးဝင်လာပါဖယားသခင်ရဲ့မျက်နှာတာပေးခြင်းနဲ့ချီးမြှောက်ခြင်းဟာသူ့အချိန်နဲ့သူရောက်လာတဲ့အခါမှာအချိန်တန်လာလို့ရှိရင်မိုးကိုရွာစေတဲ့ဖခင်ကဒီနေ့ကျွန်တော်ကိုးကွယ်တဲ့ဖခင်ဖြစ်တယ်အချိန်တန်လာလို့ရှိရင်အရာခတ်သိမ်းအလုံးကိုသူ့ရဲ့လက်တော်နဲ့ဖန်ဆင်းတဲ့ဖခင်ကဒီနေ့ကျွန်တော်ကိုးကွယ်တဲ့ဖခင်ဖြစ်တယ်ဒါကြောင့်မို့မိသားစုတွေတင်းရဲ့တငယ်ချင်းတွေတင်းရဲ့မိတ်ဆွေတွေတင်းရဲ့မိဘတွေတင်းဘက်မှာမရှိပေးနေတော့ညာလဲတရားရခိုင်တော့တင်းနဲ့ကျွန်တော်ဘက်မှာရှိပေးနေတဲ့ຢာကတင်းနဲ့ကျွန်တော်ကိုတိတ်ချစ်ပြီးမှအသက်ပေးခဲ့တဲ့ထိုယေရှုခရစ်တော်ဖခင်ပဲဖြစ်တယ်ဖျက်ရှင်နာမှာပုံကြည့်ပါစေဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာဘလို့အချိန်ခါပဲဖြစ်နေပါစေဖခင်ရှင်ဒီတင့်ကိုပဲတော့ခါမှာတယောက်တည်းမထားပဲတင်းရဲ့ဘက်မှာမရက်တည်ပေးနေတယ်ဆိုတဲ့နှုတ်ပတ်တော်တို့လေးနဲ့မိသားစုကိုကျွန်တော်မျှဝေချင်ပါတယ်ကျွန်တော်နှုတ်ပတ်တော်ကိုကြည်ချင်းအဖြစ်နားထောင်ခြင်းအဖြစ်နော်ကြိုက်တယ်နော်ခွန်အားရတယ်တစုံတစ်ခုတော့တူတီချင်းခွန်အားဖြစ်စေတယ်ဆိုလို့ရှိရင်ကျွန်တော် YouTube အကောင့်မှာsubscribe like and share comment လေးကျွန်တော်ရေးပေးစေချင်ပါတယ်ဘာဖြစ်လို့လဲဆိုရင်ဒီ YouTube အကောင့်မှာနေ့ရက်စင်တိုင်းမှာဖခင်ပြောတဲ့ဒီနှုတ်ပတ်တော်အတူလေးတို့အမြဲတမ်းကျွန်တော်တင်နေပေးမှာဖြစ်တဲ့အတွက်ကြောင့်မို့ဒီနှုတ်ပတ်တော်လေးကိုအားလုံးကိုကြားခိုင်းစေချင်တယ်ကျွန်တော်တိတ်ချရတဲ့မိသားစုတွေအတွက်ကျွန်တော်ကြားခိုင်းစေချင်လို့ဒီ subscribe နဲ့ like and share comment လေးရေးပေးခိုင်းတာဖြစ်ပါတယ်ဒါကြောင့်
ကြောင့်မို့ကျွန်တော်ဗီဒီယိုကိုကြည့်နေတဲ့သူတို့တယောက်စီတိုင်းဘလို့အခြေအနေပဲဖြစ်ပါစေဖယားသခင်ကတင့်ဘက်မှာရှိတယ်ဆိုတဲ့အရာကိုဘယ်တော့ခါမှမမေ့ပါနဲ့ဆိုတဲ့အရာလေးနဲ့ပြောချင်ပါတယ်တယောက်စီတိုင်းပေါ်မှာဖယားခင်မဆာချင်းရှိပါစေ